ကျွန်တော်တို့ home stay မှာဘယ်လောက်ကြာနေပြီလဲဆိုတော့ကျွန်တော်တို့က2လနေပါပေါ့เนาะကျွန်တော်တို့က match လောက်ခဲကကျွန်တော်တို့ဝန်ထမ်းတွေကိုလည်း work from home လုပ်ခိုင်းပြီးတော့ကျွန်တော် home stay လုပ်တာဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ကအိမ်မှာနေတဲ့အချိန်မှာတော့ကျွန်တော်အကျိုးရှိတာတွေလုပ်ဖြစ်ပါတယ်အထူးသဖြင့်တော့ပထမဦးဆုံးကတော့စာဖတ်ချိန်ထွက်လာတာပေါ့เนาะစာအုပ်တွေအများကြီးဖတ်ဖြစ်တယ်နောက်တော့ကျွန်တော်တကြံရင်းနှုန်းကတော့ဒီ Facebook ကနေပြီးတော့ကျွန်တော်တို့ဒါနီးပညာရဲ့ဒီအကျိုးရှိတာပေါ့နော် Facebook ကနေပြီးတော့မြန်မာတနိုင်ငံလုံးမှာရှိတဲ့သင်တန်းသူသင်တန်းသား12,000ကျော်ကျော်လောက်ကို Speed up your success လို့ခေါ်တဲ့ပညာဒါနသင်တန်းပေါ့ The Jandrain မှာ Stay home stay active ဆိုပြီး Stay at home ပေါ့နော်အိမ်မှာနေတဲ့အချိန် active ဖြစ်အောင်လို့ဒီသင်တန်းလေးကိုလုပ်ဖြစ်ပါတယ်ပြီးတော့ကျွန်တော်တို့ပုံမှန်ကျွန်တော်တို့ကြောင်းသင်တန်းအများစုကလည်းကျွန်တော်တို့က online ကနေပဲသင်တန်းသူသင်တန်းသားတွေကိုဆက်သင်ပေးနေတာဖြစ်ပါတယ်ပြီးတော့မိသားစုအတွက်အချိန်ပို့ပြီးတော့ပေးနိုင်ပါတယ်ကျွန်တော်တို့ဒီ COVID-19 ကာလမှာလုပ်ငန်းတော်တော်များများတော့ကျွန်တော်တို့ကထိခိုက်မှုတွေရှိပါတယ်အဲကျွန်တော်တို့အခုဒီ COVID-19 အလွန်ကာလမှာလဲကျွန်တော်တို့ကဒီ business နဲ့ပတ်သက်ပြီးတော့ပြင်ဆင်ထားမယ့်အရာတွေတော့များစွာရှိပါတယ်ဒီနေရာမှာကျွန်တော်တို့ကနည်းနည်းလေးခွဲခြားပြီးသိဖို့ကတော့ကျွန်တော်တို့ Asia က production base ဖြစ်ပါတယ် Western က service base ဖြစ်ပါတယ်ဒါကြောင့် Asia မှာတော့ကျွန်တော်တို့ဆက်ယုံအများစုရှိပါတယ်။ဟိုတရုတ်လိုဟာမျိုးဆိုရင်ဒါ production base ပေါ့နော်။အဲ့တော့ဒီ business တွေမှာထိခိုက်မှုတွေတော့အနည်းနဲ့အများရှိတယ်။ဒါပေမဲ့ကမ္ဘာကတော့ဒီ COVID-19 နဲ့ပတ်သက်ပြီးစီးပွားရေးပုံမှာထိခိုက်မှုကို V shape ပုံစံမျိုးမှန်းထားပါတယ်။ V shape ဆိုတာကတော့ V shape recovery လို့တော့ American သမ္မတ Donald Trump ကပြောပါတယ်။အဲ့သူတို့မှန်းထားတဲ့ဟာပေါ့နော်။ V shape recovery ဆိုတာကတော့ဟိုကျွန်တော်တို့စီးပွားရေးတွေကျတယ်။ဝန်ထမ်းတွေဖြုတ်ပါတယ်ဖြုတ်ပါတယ်။ unemployment တွေများတယ်များတယ်။ဒါပေမဲ့ COVID-19 အလွန်မှာကျွန်တော်တို့ vaccine ပေါ့ကာကွယ်ဆေးပေါ်ပြီးဘာဖြစ်ဆိုရင်ကျွန်တော်တို့ V shape ပုံစံတိုင်းပြန်တက်လာမယ်ပေါ့စီးပွားရေးတွေပုံမှန်ပြန်တက်လာမယ်ဒီလိုသွားတယ်ပေါ့ဒါ Donald Trump ကတော့ तू ဟို positive thinking သမားဆိုတော့ तू ကတော့ဒီလိုပြောတာပဲသို့တော့ကျွန်တော်တို့ကဟိုဒီလိုပြန်ပြီးတော့သွားတဲ့နေရာမှာတချို့ business တွေကတော့ဟိုဒီလို V shape ပြန်တက်ဖို့ခက်တာမျိုးတွေလည်းရှိနိုင်တာပေါ့နော်အထူးသဖြင့်ဘလို business တွေလဲဆိုတော့ high contact service sector လိုဟာမျိုးတွေပေါ့တရားနဲ့တရားထိတွေ့မှုတိတ်ပြီးတော့အများကြီးလိုရတဲ့ service sector မျိုးတွေမှာတော့ V shape လိုမျိုးပြန်တက်လာဖို့ကတော့ကျွန်တော်နည်းနည်းလေးအချိန်ယူရလိမ့်မယ်အဲမှ production လုပ်ငန်းလိုဟာမျိုးကတော့ V shape ပြန်တက်လာနိုင်တယ်ဘာဖြစ်လို့လဲဆိုတော့ तू က logistics ရပြီကုန်ရမ်းပြန်ရောက်လာပြီဝန်ထမ်းတွေပြန်ရောက်ပြီပြန်ထုတ်လိုက်ရုံပဲလူတွေပြန်ပြန်ထွက်ရင် demand ကတော့ရှိမှာပဲဒါပေမဲ့ခုနလို high contact service sector မှာကျွန်တော်တရားနဲ့တရားကျွန်တော်တို့က social isolation concept ရကျွန်တော်တို့ကဒီ social isolation concept မျိုးဖြစ်နေတာမျိုးတွေတော့ပြင်မှုလို့ရတယ်ကျွန်တော်တို့က social distancing သာလုပ်ထားတာဖြစ်တယ် social isolate ကျွန်တော်တို့လုပ်ထားတာမဟုတ်ဒါကြောင့်ဒီပညာအကူအညီနဲ့တယောက်နဲ့တယောက်ကျွန်တော်တို့ကဆက်သွယ်ဆောင်ရွက်မှုတွေနဲ့ဒါတွေကတော့ပြန်ပြီးဆောင်ရွက်ဖို့လိုပါတယ် social distancing ကျွန်တော်တို့ကတော့အခုကတော့လုပ်ထားတာပေါ့နော်ဒါပေမဲ့ကျွန်တော်တို့ social distancing က social isolation မဟုတ်ပါဘူးအဲ့ဒါလေးကအလွန်အရေးကြီးပါတယ်ကျွန်တော်တို့ social distancing ဆိုတာတော့ကျွန်တော်တို့ကဒီ coronavirus ရဲ့ risk ပေါ့နော်ဒီဟာကို short chat ဖို့အတွက်ကျွန်တော်တို့ကဒါလည်းပဲကိုရိုနာဗိုင်းရပ်စ်ဆိုတာလေကျွန်တော်တို့ကဟိုယောဂအသစ်ပေါ့နော်ယောဂအသစ်ဆိုတဲ့အခါကျတော့ research ရနေ့တိုင်းထွက်နေတာပေါ့နော်ဘလောက်ဝေးဝေးနေဘလို့စိတ်ဖြစ်မှာဆိုတဖြည်းဖြည်းနေ့တိုင်းထွက်လာတဲ့ကျန်းမာရေးပညာရှင်တွေရဲ့ဒီညွှန်ကြားချက်တွေတိုင်းကျွန်တော်တို့ကလောက်ရတာပေါ့ဒါပေမဲ့ကျွန်တော်တို့ပြောရ social distancing ရ social isolation မဟုတ်ပါဘူးအထီးကျန်တာမဟုတ်ပါဘူးကျွန်တော်တို့အရင်ကမိတ်ဆွေအပေါင်းအသင်းတွေနဲ့ဝေးကွာပြီးနေခိုင်းတာမဟုတ်ပါဘူးကျွန်တော်ဘလို့နေလို့ရလဲအခုလိုနည်းပညာတွေရှိလာပြီပဲကျွန်တော်တို့ကအဲ့တော့ကျွန်တော်တို့ခုနပြောသလို internet ကနေ online ကနေနောက်က phone နဲ့နောက်ကျွန်တော်တို့ face to face ကျွန်တော်တို့ဒီအပြင်မှာတွေ့ပြီးပြောလို့မရတဲ့အတိုင်းအောင် social isolation မဖြစ်အောင်တော့ကျွန်တော်ဆောင်ရွက်ဖို့လိုပါတယ်အားလုံးကဒီအခက်အခဲကိုအထီးကျန်မှုအစားကျွန်တော်တို့ချစ်ချစ်ခင်ခင်စီစီလုံးလုံးနှွေးထွေးတဲ့အတိုင်းအဝိုင်းတစ်ခုနဲ့ဒါကိုကျွန်တော်တို့ခုခံကျော်လွှားမယ်ဆိုရင်တော့ coronavirus ရဲ့ကျွန်တော်တို့ဒီတက်ရောက်မှုကကျွန်တော်တို့လူအဖွဲ့အစည်းအပေါ်မှာအ ਨੇ ဆုံးဖြစ်မယ်လို့ကျွန်တော်တို့ကအပြည့်အဝယုံကြည်ပါတယ်ဒါကြောင့်ကျွန်တော်တို့က social distancing တော့လုပ်ရပါမယ် social isolation မဖြစ်အောင်ကျွန်တော်တို့အားလုံးနှွေးထွေးချစ်ခင်စွာနဲ့ဒီအခက်အခဲကိုကြော်လွားကြရမှာဖြစ်ပါတယ်ခင်ဗျာအဲ့တော့ဒီနေရာမှာတော့ကျွန်တော်တို့အနေနဲ့အဓိကထားဆောင်ရွက်ရမှာတော့ Leader always go first လို့ပြောတဲ့အတိုင်းပဲကျွန်တော်တို့ကအမြဲတမ်းကိုကနေပြီးတော့ကိုလှုပ်တဲ့လှုပ်ထိုက်တဲ့ဟာတွေကိုရှေ့ကနေဥဆောင်ပြီးဆောင်ရွက်ဖို့လိုပါတယ်အဲကျွန်တော်တို့သင်တန်းတွေရပ်ဆိုင်းလာတဲ့အချိန်မှာ new normal အနေနဲ့ဘာလို့ဖြစ်လဲဆိုတော့ကျွန်တော်အမြဲတမ်းပြောပါတယ်အဲ normal ဟာအောင်မြင်မှုအတွက်မလုံလောက်ဘူးကျွန်တော်တို့ဒါကြောင့် new special เนาะကျွန်တော်တို့ normal ကိုပြန်သွားရင်တော့ normal အောင်မြင်ဖို့တော့မလုံလောက်ဒါ new special အသစ်တွေပို့ထူးခြားတဲ့အသစ်တွေကိုကျွန်တော်တို့ဆောင်ရွက်ဖို့လိုအပ်ပါတယ်အဲ့တော့ကျွန်တော်တို့အနေနဲ့မြန်မာလန် online academy ဆိုတဲ့ app ကိုကျွန်တော်တို့မကြမီမှာ launch လုပ်မှာဖြစ်ပါတယ်အဲ့တော့ကျွန်တော်ခုနပြောသလိုမနေ့ကလုပ်တဲ့အတိုင်းဒီနေ့လုပ်နေရင်မနေ့ဖြန်မှာရလဲအသစ်တွေရမှာမဟုတ်ဘူးအဲ့တော့ customer တွေဟာ covid-19 မတိုင်မီကနေ covid-19 ပြီးသွားတဲ့အချိန်မှာ customer တွေတချို့ need to want တွေပြောင်းလဲသွားတာတွေရှိပါတယ် covid-19 ဟာကျွန်တော်တို့ကိုအလုပ်လုပ်တဲ့ပုံစံတွေတယောက်နဲ့တယောက်ဆက်ဆံတဲ့ပုံစံတွေဆက်သွယ်ဆောင်ရွက်တဲ့ပုံစံတွေကိုတက်ရောက်မှုတစ်ခုရှိပါတယ်
ဒါကြောင့်ဒီပုံမှာ customer တွေပြောင်းလဲသွားတဲ့တန်ဖိုးထားမှုတွေကိုကျွန်တော်တို့က product တွေ service တွေနဲ့လိုက်ပြီးတော့ကိုက်ညီအောင်ဆောင်ရွက်ပေးဖို့လိုအပ်တာဖြစ်တယ်။ဒါကြောင့်ကျွန်တော်တို့ကလည်းဒီအတွက်ပြင်ဆင်ဆောင်ရွက်ထားပါတယ်။အဲကျွန်တော်တို့ဒီနောက်ထပ်မေးခွန်းတစ်ခုကတော့ကျွန်တော်တို့ကကျွန်တော်တို့တင်တန်းကြောင်းတွေတော့ပြန်ဖွင့်ဖို့အတွက်အစိုးရရဲ့နိုင်ငံတော်အစိုးရရဲ့ညွှန်ကြားချက်တွေအတိုင်းကျွန်တော်တို့ကဆောင်ရွက်တာဖြစ်တယ်။အကယ်၍ကျွန်တော်တို့ကအစိုးရကကြောင်းပြန်ဖွင့်ခွင့်ပေးတယ်ဆိုတာမှကျွန်တော်တို့ကကြောင်းတင်တန်းသူတင်တန်းသားတွေရဲ့ safety ကိုကြည့်ရပါလိမ့်မယ်။ဥပမာကြောင်းတွေပြန်ဖွင့်ခွင့်ပေးတယ်လို့ဆိုရင်တောင်မှကျွန်တော်တို့ကဒီကလေးတွေကဘလို့လာတာလဲပေါ့လမ်းမှာဘလို့လာတာလဲဘတ်စ်ကားတွေစီးလာကြမလားเนาะကျွန်တော်တက္ကစီတွေနဲ့လာလာသူတို့အိမ်ကလိုက်ပို့လာစသဖြင့်ပေါ့ကျွန်တော်တို့ကဒီလိုလာတာတွေရှိတဲ့အတွက်အဲ့ဒီနေရာတွေမှာကျွန်တော်တို့က security နဲ့ပတ်သက်ပြီးတော့ကျန်းမာရေးနဲ့ပတ်သက်ပြီးတော့ safe ရတဲ့အချိန်မှာကျွန်တော်တို့ကတင်တန်းကြောင်းတွေကိုပြန်ပြီးတော့ဖွင့်มาဖြစ်ပါတယ်တင်တန်းကြောင်းတွေပိတ်ထားတဲ့အတွက် business ရစီးပွားရေးရထိခိုက်မှုတော့ရှိတယ်တိုးတော့ကျွန်တော်တို့ကအများနဲ့ကျွန်တော်တို့ပြောပါတယ်ပတ်စံကဒီ covid 19ကာလမှာလူရန်စားအတီးတီးပေါ့အထိုက်အလျောက်တော့ထိခိုက်မှုတွေရှိကြတယ်။ဒါပေမဲ့ကျွန်တော်တို့အများအားဖြင့်ပတ်စံကိုဘာလို့ရှာတာလဲကျွန်တော်တို့ကသုံးဖို့ရှာတာဖြစ်တယ်။အဲ့တော့စူရတဲ့ပတ်စံလေးတွေသုံးလိုက်ရတာမျိုးတွေရှိမယ်ဆိုတော့ကျွန်တော်တို့ကမေတ္တာရက်ခံတယ်။သုံးလိုက်ပါဘာဖြစ်လဲကျွန်တော်တို့ကပြန်ရှာလို့ရတယ်။လူသားတွေရဲ့အသက်တွေထက်မေတ္တာတရားတွေတချင်းချင်းတရားတွေတတ်မှုရှိတာဘာမှမရှိဘူး။ဒါကြောင့်ကျွန်တော်တို့ကတော့ကျွန်တော်တို့ဒီ safety ကိုတော့အဓိကထားပြီးဆောင်ရွက်ရတာဖြစ်ပါတယ်။အကယ်၍ပြန်ဖွင့်ခဲ့တယ်ဆိုရင်တော့ကျွန်တော်တို့က social distancing ကိုကျွန်တော်တင်တန်းကြောင်းနေမှာအရင်အယောက်20ထဲတဲ့အတန်းဆို10ယောက်ပဲထဲတာမျိုးပေါ့တယောက်နဲ့တယောက်ကို space တွေတည်ချာလုပ်ဖို့လိုပါတယ်ပြီးရင်ကျွန်တော်ခုနပြောတဲ့ကျန်းမာရေးစစ်ဆေးမှုတို့တကယ်တက်ကြွတဲ့သူတွေနဲ့စစ်ဆေးတာမျိုးတွေနောက်တော့ကျွန်တော်တို့လိုအပ်တဲ့ facility တွေအားလုံးကိုပြီးပြည့်စုံအောင်ပြင်ဆင်ပြီးမှကျွန်တော်တို့ကဆောင်ရွက်မှာဖြစ်ပါတယ်ကျွန်တော်တို့ထပ်ပြောချင်တာကတော့ကျွန်တော်တို့ safe ဖြစ်ဖို့ကအလွန်အရေးကြီးပါတယ်အဲ့တော့ဒါကတစ်ကမ္ဘာလုံးရင်ဆိုင်နေရတာဖြစ်တဲ့အတွက် crisis လို့ခေါ်တဲ့အခက်အခဲနဲ့တွေ့လာရင်တော်တော်များများကကျွန်တော်တို့ကဘာဖြစ်လဲဆိုတော့ဒီသွေးယူသွေးတန်းတုံ့ပြန်မှုတွေရှိပါတယ်ဒီအတွက်ကျွန်တော်တို့က relationship တွေပျက်စီးသွားတာမျိုးတွေရှိပါတယ်ဒါကြောင့်ကျွန်တော်တို့ကအခက်အခဲနဲ့တွေ့လာရင်ကျွန်တော်တို့သွေးယူသွေးတန်းမတုံ့ပြန်ဘဲနဲ့တည်တည်ငြိမ်ငြိမ်တုံ့ပြန်မှုလိုပါတယ်မှန်ကန်တဲ့သတင်းအချက်အလက်တွေပေါ်အခြေခံပြီးတော့ပြောင်းလဲလာတဲ့ customer ရဲ့ needs and wants တွေကိုကိုက်ညီအောင်လို့စီးပွားရေးလုပ်ငန်းတွေကပြင်ဆင်ထားမယ်ဆိုရင်တော့ COVID-19 အလွန်ကာလမှာကျွန်တော်တို့ကမူလလမ်းကြောင်းအတိုင်းအရှိန်အဟုန်နဲ့ဆက်လက်ဆောင်ရွက်နိုင်မှာဖြစ်ပါတယ်ဒါကြောင့်မလို့ကျွန်တော်တို့အနေနဲ့ COVID-19 အခက်အခဲကိုဖြတ်တန်းလိုက်ရတဲ့အတွက်ပို့ပြီးတော့အခက်အခဲကိုဖြတ်တန်းလိုက်ရတဲ့အတွက်ပို့ပြီးတော့ chicken စီးလုံးညီညွတ်သွားတယ်မြန်မာလူပေါင်းမှာပြည်တော်စုသမ္မတမြန်မာနိုင်ငံတော်မှာ COVID-19 အလွန်ကာလမှာ chicken စီးလုံးညီညွတ်စွာနဲ့အလုပ်တွေကိုနှစ်ဆတိုးစူးစားပြီးပြန်လည်ဆောင်တွဲကြပါစို့လို့ကျွန်တော်တို့ဆူတောင်းလိုက်ပါတယ်ကျွန်တော်တို့အားလုံးအတူတူအလုပ်လုပ်ကြမယ်ဆိုရင်ပြည်တော်စုသမ္မတမြန်မာနိုင်ငံတော်ဟာကမ္ဘာမှာရောက်တင်ရောက်ထိုက်တဲ့နေရာကိုပြန်ရောက်လာမှာဖြစ်ပါတယ် We must work together, we must build our nation.